တင်မောသားတွေရဲ့တောင်းဆိုမှုကြောင့်တင်မောသားတအူကိုတင်မောသားအသက်အာမခံခြေတယူနစ်သားရောင်းချနေရကနေအခုနှစ်မှာတော့၄ယူနစ်ထိတိုးမြင့်ရောင်းချပေးနေရလို့မြမအာမခံလုပ်ငန်းကသိရပါတယ်ရခင်ကတင်မောသားအသက်အာမခံကိုတင်မောသားတအူကိုပရီးမီးယံခြေချနှစ်တောင်းဝယ်နဲ့တယူနစ်သားရောင်းချပေးခဲ့ပြီးရောင်းခြေအနေနဲ့ချက်သိန်း50ပေးရောတာဖြစ်ပါတယ်အေဘလာတရနေ့ကနေစတင်ပြီးတင်မောသားအသက်အာမခံခြေကိုတယူနစ်ချက်နှစ်တောင
ตีมอดาอามากันเจยูนิตโตมิไลดาเนี่ยปะทะปิญมะอามากันลงงามมาอถุยถุยมันเนจาอุคิมาวินกะอะคุโลเปียวบาเดอะเดมอดาอะเดมากันจารุว่าซะเกลงงาတော့ตีวินิโกตึงงาเซปริเมียร์2000กว่าเนี่ยซะเกลดามะเนาะซะเกลปิรอมาจารุดีนี่จารอกะเดมอดาริยะต้องสุระเดด้วยจารุว่าเลยูเนี่ยปะเนาะเลยูเนี่ยตึงเนี่ยปริเมียร์2000กว่าเนี่ยซะเกลดามะเนาะยองชะปีนี่บาเดอะเนาะเลยูเนี่ยโหยะแมมะโห ဒီနေ့ဝယ်ရမယ်မဟုတ်ဒီနေ့ဝယ်နေဒီနေ့ဝယ်တော့ဒီနေ့ဝယ်အော့ရှင်ပေါ့နော်အဲသူတို့တနေ့ချင်းတဲ့ဝယ်လို့ရပါတယ်အခုလည်းဝယ်လို့ရှိပါတယ်ဒီနေ့ဝယ်လို့ရှိပါတယ်ဗျအေဘလာတရားနေ့ကနေစတင်ပြီးတုံးမြင့်ရောင်းချပေးနေတယ်တင်မောတာအသက်အာမခံကိုအမြင့်ဆုံးလေးယူနေအတိဝယ်ယူသူတွေရှိနေပြီလို့သိရပါတယ်တင်မောတာအသက်အာမခံလုပ်ငန်းကိုမြမအာမခံလုပ်ငန်းတွေထဲမှာသာလုပ်ကင်လ
ပုဂ္ဂလိကအာမခံလုပ်ငန်းပေါင်း၁၂ခုထိလုပ်ကိုင်လျက်ရှိတယ်လို့သိရပါတယ်။ လက်ရှိမှာမြမအာမခံလုပ်ငန်းကအာမခံလုပ်ငန်းအမျိုးအစား၃၀နီးပါးလုပ်ကိုင်နေပြီးပုဂ္ဂလိကအာမခံလုပ်ငန်းတွေကတော့အာမခံလုပ်ငန်းအမျိုးအစား၉မြို့လုပ်ကိုင်လျက်ရှိပါတယ်။ပုဂ္ဂလိကအာမခံလုပ်ငန်းတွေကို၂၀၁၃ခုနှစ်မှာစတင်ခွင့်ပြုပေးခဲ့ပြီးမီအာမခံ၊အလုံးစုံမော်တော်ယာဉ်အာမခံ၊ငွေပို့ငွေသယ်အာမခံ၊ငွေသားလုံးကြုံမှုအာမခံ၊သမာရိအာမခံ၊အသက်အာမခံ၊အစရှိသဖြင့်လုပ်ငန်းချ
်